အားလုံးပဲမင်္ဂလာပါရှင်ဆွမ်းစုံမြန်မာ channel မှာကြိုဆိုပါရစေတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့တိုက်ဆက်များမိမိအဆက်အနွယ်နဲ့ချိတ်ဆက်မှုကြောင့်ပဲဖြစ်ပါတယ်တိုက်ဆက်များအနေနဲ့အမြဲလိုမိမိဆက်နွယ်များနဲ့ချိတ်ဆက်မှုဆက်နွယ်မှုဆိုတာရှိပါတယ်မိမိတို့လှုပ်ဆောင်နေသောအကောင်းအဆိုးကြုံတွေ့နေရတဲ့အရာတွေကိုအိမ်မက်ကနေတဆင့်ချိတ်ဆက်နိုင်ပါတယ်အဲ့ဒီအတွက်မိမိအိတ်နေတဲ့အချိန်အိတ်တဝက်နိုးတဝက်ဖြစ်နေတဲ့အချိန်ဆိုဘေးမှာတယောက်ယောက်ရှိနေသလိုအရေးအယောင်မျိုးမြင်တာမျိုးမွေးတံခဏခဏတွေ့မြင်ခံစားရတတ်ပါတယ်အိပ်ပျော်နေတဲ့အချိန်မိမိတို့လက်ပြအားခေါ်ဆောင်ပြီးထူဆန်းသောနေရာဌာနများပြသခြင်းစကားအကြောင်းအရာများပြောခြင်းရှေ့ဖြစ်လာမိနမိတ်ပုံရိပ်များပြသခြင်းနဲ့တိုက်ချုပ်တိုက်အုပ်တိုက်နှန်းရှင်စားတဲ့ပုံကိုယ်တွေနဲ့လည်းတွေးဆုံစကားပြောရတဲ့အချိန်အခါတွေရှိလာတတ်ပါတယ်။ထိုပုံကိုယ်တို့သည်ထူးဆန်းသောနမိတ်အိမ်မက်ချိတ်ဆက်မှုများနဲ့တဘာဝလုံးကိစ္စရပ်များကိုစိတ်ဝင်စားတဲ့သူနတ်ဝိဇ္ဇာပုံကိုယ်တို့ရဲ့စောင့်ရှောက်မှုတွေကိုရရှိထားသူများပဲဖြစ်ပါတယ်။နားဆင်သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်။အားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံပါစေ။ဘုသူရရစရာများကိုအဆက်မပြတ်တင်ဆက်မှာဖြစ်တဲ့အတွက် channel ကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါရစေ။ notification လည်းနှိပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်ရှင်။